အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာတဲတော်နေထူရဲ့2023ခုနှစ်မတ်လပိုင်းတွင်မှာကန်ထုကန်ကောင်းမြေနေနံများဆိုတဲ့ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို Subscribe နှစ်ပြီးအားပေးသွားကြပါခင်ဗျာနောက်တင်များဟောဆန်းများအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနာကခေါင်းလောင်းလေးကိုတစ်ချက်လောက်တော့တီးပြီးသွားကြပါခင်ဗျာလိုက်ရန်ရှယ်ယာလေးလည်းလုပ်ပေးသွားခဲ့ကြပါလို့လေးစွာစွာပန်ကြားလိုက်ပါတယ်ခင်ဗျာအားလုံးတော့တမင်ရှင်ပြိသက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာကဲအခုဆက်လက်ပြီးတော့ဆရာတဲတော်နေထူရဲ့2023ခုနှစ်မတ်လအတွင်းမှာကန်ထုကန်ကောင်းမြေနေ့နံများဆိုတဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခင်ဗျာအဲဒီ3လပိုင်းအတွင်းမှာခဏရသားသမီးတွေနေနဲ့ဘလို့ຢာလေးတွေဂျုံတွေ့နိုင်မလဲရှင်ဟုတ်ကဲ့ဗျာဟုတ်3လပိုင်းဆိုတဲ့ကာလအနေနဲ့ပတ်သက်လို့ကဒီခုနှစ်ရက်သားသမီးတွေအနေနဲ့ပေါ့အကြုံတွေ့ရမယ့်ကိစ္စအနေနဲ့ဆိုလို့ရှင်တော့ကျွန်တော်ကန်ရှင်နေရနေစပြောရမှာဆိုတော့ကန်ကောင်းမကောင်းလေးပြန်ခွဲမယ်ဆိုရင်တော့3လပိုင်းဆိုတဲ့ကာလကကျွန်တော်ကောင်းတယ်လို့ကျွန်တော်သတ်မှတ်လို့ရတယ်ဆိုတော့3လပိုင်းမှာကန်ရှင်နေကောင်းမယ်ဆိုတော့ကန်ကောင်းတယ်ဆိုတော့ဒါဆက်စပ်ရပြန်စစ်ပေးလာမယ်ဆိုတဲ့သဘောလေးရဗျာဆိုတော့3လပိုင်းဆိုတဲ့ကာလအတွင်းမှာကိုယ့်ကန်လေးပြန်တော့ပြီးတော့မှကောင်းတဲ့ဘက်ကိုရောက်ရှိလာပြီဒီတွေ့ကြောင့်လက်ရှိမှာကိုကြိုးစားနေတဲ့ကိစ္စရှိမယ်ဆိုတော့ဒါပိုအဆင်ပြေမယ်အလောက်ကနေဆိုတော့ဒါပို့ပြီးတော့မှဖြစ်ထွန်းသွားမယ်ဆိုတဲ့သဘောတရားလေးတွေပါတယ်လောကမှာလည်းပတ်သက်လို့ပို့ပြီးတော့မှအဆင်ပြေမယ်သဘောတရားကောင်းမွန်လာမယ်သဘောတရားရှိတယ်ဆိုတော့ဥမာလှုပ်ရှားနေတဲ့သူတွေတို့ဒါအလုပ်တစ်ခုခုစားဖို့တလုံးနေတဲ့သူတွေတို့ဆိုရင်ဒါပို့ပြီးတော့မှအကောင်းမွန်သောအနေထားတစ်ခုရောက်နေတဲ့ကာလတစ်ခုဖြစ်နေလိမ့်မယ်ဆိုတော့လုပ်ငန်းအသစ်တွေစားဖို့အတွက်ဒီလုပ်ငန်းတွေတိုးချဲ့ဖို့အတွက်ဒီဒါအလုပ်တွေပဲရှာနေမယ်ဆိုရင်ဒါအလုပ်ရနိုင်မယ်ဆိုတဲ့သဘောတရားတွေစသဖြင့်အဲ့လိုကိုယ့်အတွက်ဗျာအဲ့လိုကြီးကြီးမားမားကိုလောအမကိစ္စတွေလို့အဲ့လိုကိုယ့်ရဲ့အထိတ်ကရည်ရွယ်ထားခဲ့တဲ့ကိစ္စတော်တော်များများပြန်ဆက်ပြလာမယ့်ကာလတစ်ခုလို့ကျွန်တော်သတ်မှတ်လို့ရပါမှာဆိုတော့အများသောအားဖြင့်ဒီ2လပိုင်း1လပိုင်းအဲ့လိုကာလတွေမှာကိုမလုတ်လိုက်ရတဲ့အရာတွေကိုလုတ်မယ်သဘောကောင်းတယ်ဆိုတော့3လပိုင်းဆိုတဲ့ကာလကကျွန်တော်ကောင်းတဲ့ကာလတစ်ခုလို့သတ်မှတ်ရမယ်ဆိုတော့အစီအပြေတွေထဲမှာပါလာပြီးကောင်းတဲ့ဘက်ကိုရောက်ရှိတယ်လို့ကျွန်တော်သတ်မှတ်လို့ရတယ်ဒါပေမဲ့တခုရှိတာက3လပိုင်းဆိုတဲ့ကာလကဒီအင်္ဂါနံကဒီကျွန်တော်တို့ဘေးနဲ့သဘောတရားမှာဆိုအောက်ဆုံးဘက်ကိုရောက်နေတာဆိုတော့သူကโอ้ใส่อเส้นมาปีดาไม่รู้ผิดดิผิดเลยมั้ยอะล่ะก็บลูပြောอ่ะมั้ยน้าเล่นเอาပြောอ่ะมั้ยဆိုရင် तू อ่ะ3ละใบဆိုရယ်ကာလာကကျွန်တော်ရှိရပြောသွားသလိုကန်ကောင်းတယ်အစင်ပြေတယ်ဒါပေမဲ့အဲ့လိုကိုယ့်ကိုကောင်းတယ်လို့အရင်မခံလာရအောင်အဲ့ဒါဆိုကိုယ့်အတွက်ပုံမှန်လောက်ပဲဟိုဒါကတော့ကျွန်တော်တို့ဒီလူတွေဘက်ကနေကျွန်တော်ကြည့်ရပါတော့ပေးရင်သဘောတရားမှာတော့3လပိုင်းအကောင်းတဲ့ကာလတစ်ခုဗျာဒါပေမဲ့လက်တွေ့မှာကြာရင်အဲ့လောက်ထိတိတ်မသိတာအောင်အဲ့လိုသဘောတရားရှိရပါတော့ဒါကလည်းဒီအင်ကာနန်လေးအောက်ဆုံးကိုရောက်တာကြောင့်လည်းပါပါတယ်ဟုတ်ကဲ့ပါဆရာဒီ3လပိုင်းရောအဲ့ဒါဆိုရင်ကန်ကောင်းတဲ့လတစ်ခုလားကန်ဆိုးတဲ့လတစ်ခုလားအဲ့လိုမျိုးပဲဟုတ်ကဲ့ပြဟုတ်3လပိုင်းဆိုရယ်ကာလာဟိုဒါတော့ကျွန်တော်ရှိရပြောသွားလို့ပဲသူကကန်ကောင်းတဲ့ကာလာတစ်ခုလို့ပဲကျွန်တော်သတ်မှတ်ရမယ်သို့ပေမဲ့ဒီအင်္ဂါဂျိုခွင်အောက်ဆုံးကိုရောက်တယ်ဆိုတာဖြစ်တဲ့အတွက်ကြောင့်သူကကန်ညံ့တယ်လို့ဖြစ်နေတတ်တာပေါ့အဲ့ဒါဆိုတော့သူကဘလို့ဖြစ်တယ်လဲဆိုတော့စိတ်ခံစားချက်အရာမကောင်းတာမျိုးဖြစ်တတ်တယ်ဥမာစိတ်ခံစားချက်မကောင်းတာစိတ်ပိုင်းဆိုင်ရာအဆင်မပြေဖြစ်တာစိတ်ထဲမှာတကူကူလိုအပ်နေတယ်လို့ခံစားမိတာမျိုးတို့မှာကိုယ့်ရဲ့အလုပ်တွေကကိုကိုရိုင်းကဒီ3လပိုင်းဆိုရယ်ကာလာမှာလုပ်ငန်းတကူကူလုပ်ဖို့အတွက်ကြိုးစားလိုက်တယ်ဒါပေမဲ့အဲ့ဒါလေးတွေကအဆင်ပြေရလို့မပြေရလို့ဝိဝိုင်းနေတာမျိုးလေးတွေအဲ့လိုလေးဖြစ်တတ်တာပေါ့ဆိုတော့ပြောချင်တာအဲ့လိုစိတ်အလိုအားမရတွေဖြစ်တတ်တယ်စိတ်အဆင်မပြေတာမျိုးများစွာဖြစ်တတ်တယ်ဆိုတဲ့အနေထားမှာဆိုတော့အဲ့လိုကိုယ့်ကိုတိတ်ကံကောင်းတယ်လို့တိတ်မခံစားတော့တော့ပေါ့အဲ့လိုမျိုးပေါ့ဟိုလူတွေကတခုရှိရဗျာအဲ့လိုမကောင်းတာဆိုသိတာတယ်အဲ့လိုကောင်းတဲ့အရာဆိုတိတ်မသိတာအဲ့ဆိုဒီ3လပိုင်းဆိုရယ်ကာလာကကံကောင်းတယ်ကံကောင်းတယ်လာလားဆိုဟုတ်တယ်ကံကောင်းတယ်လာတခုဒါပေမဲ့အရင်ကတော့ဟိုတိတ်ပြီးတော့ဘယ်လိုရမလဲထင်တာမြင်တာကြီးရှိရှိအဲ့လိုအရင်ကြီးတည်တာကြီးတော့ကောင်းနေတာမျိုးတော့မဟုတ်ဘူးအဲ့လိုဆိုတော့တာမန်အနေထားတစ်ခုအနေနဲ့ကတော့သူကလည်းသူကောင်းနေတယ်ထင်မှာတော့ပါတယ်အဲ့လိုသဘောတရားပေါ့ဆိုတော့အားလုံးကိုကျွန်တော်ခြုံပြောရတာဖြစ်တဲ့အတွက်ကြောင့်အားလုံးနှီးပါတော့ခုံကောင်းနေအဲ့လိုမျိုးပေါ့အဲ့ဆိုတော့ဟိုတချို့သောသူတွေကလည်းသူတို့ရဲ့ကန်စတာလိုက်အနေနဲ့များညံ့နေရတော့ရှိကောင်းတော့ရှိနေတာပေါ့နော်ဒါပေမဲ့ဒီများသောအဖြစ်ကတော့ကောင်းတဲ့ပတ်လေးကိုတော့ပြန်ပါပါတယ်ဆိုတော့တောလာပိုင်းဆိုတဲ့ကာလကကောင်းတဲ့လာတစ်ခုဖြစ်တယ်လို့တော့ကျွန်တော်အနေနဲ့ပြောရမှာဖြစ်ပါတယ်ဟုတ်ကဲ့ဆရာဟုတ်နောက်ထပ်သိချင်တာလေးတစ်ခုကကြတော့3လပိုင်းမှာဆိုရင်ဘယ်နေ့နံနေရကန်ကောင်းနေမလဲရှင်ဟုတ်ကဲ့ဗျာဟုတ်3လပိုင်းဆိုရယ်ကာလကများသောအားဖြင့်ကန်ကောင်းမယ်ဆိုလို့ရှင်ကကျွန်တော်တနင်္ဂနွေကောင်းမယ်ပြီးတနင်္လာပြီးလို့ရှင်ဘုတ်တခုပြီးရင်တောက်ကြဆက်နေစသဖြင့်အဲ့ဒီနေ့နံနေရသူကကောင်းတဲ့နံမှာပါတယ်မကောင်းတဲ့ဟာတွေကိုပြန်ခွဲလိုက်မယ်ဆိုတော့အဲ့ channel နေ့နံနေရမကောင်းဘူးဆိုတော့အင်္ဂါနဲ့ကျွန်တော်တို့ chapter brain နဲ့အဲ့ဒီနေ့နံနှစ်ခုကကျွန်တော်တို့မကောင်းလို့ကျွန်တော်တစ်ချက်ပြောလို့ရမယ်ဆိုတော့တခြားနိမ့်နယ်လေးတွေကလည်းသူ့အလေးနဲ့သူတော့ညံ့တဲ့အပိုင်းလေးတွေရှိရဆိုပေမဲ့ဒီအင်္ဂါနဲ့ကြာတာဘေးနေရကြတော့ဒီ3လပိုင်းဆိုတဲ့ကာလအတွက်အထူးသတိထားမယ်နိမ့်နယ်တစ်ခုဖြစ်နေမှာဆိုတော့3လပိုင်းတွေမှာကံညံ့တဲ့နိမ့်နယ်တွေကိုပြောဆိုရင်ကဒီအင်္ဂါသာသမီနဲ့ကြာတာဘေးသာသမီတွေအထူးသတိထားမယ်ကာလတစ်ခုဖြစ်နေမှာ
ီးတော့ဒီအင်္ဂါနဲ့ဂျာတာဘရီတွေအနေနဲ့အဆင်မပြေလေးတွေများစွာကြုံရတာမျိုးတို့ဒီမိသားစုနဲ့ပတ်သက်လို့အဆင်မပြေတဲ့ကိစ္စလေးတွေတို့ဒလိုလေးတွေများစွာကြုံလာတဲ့ပုံစံမျိုးတွေမှာရှိတတ်တယ်အဲဆိုတော့ဟိုကံကောင်းမဲ့နိမ့်နိုင်ကိုခွဲမယ်ဆိုလို့ရှင်တော့ကျွန်တော်ရှင်းပြောသလိုပဲဒီအင်္ဂါနဲ့ဂျာတာဘရီကလွဲရင်ကျန်တဲ့နိမ့်နိုင်ကြီးအကုန်ပြန်ကောင်းတယ်ဆိုတဲ့အနေထားဆိုတော့ကိုကလက်ရှိစီစဉ်ထားတဲ့ကိစ္စလေးရှိမယ်ဆိုတော့ဒါလုံးလို့ရနေပြီကိုကတခုခုစုံမချက်ချသေးရရှိတယ်ကိုကတခုခုလုံးဖို့အတွက်စုံမချက်ချမလို့အဲ့ဒီဝေဖန်ပိုင်းဖြတ်ရခက်ခဲနေရဆိုရင်အဲ့ဒီ၃လပိုင်းတည်းမှာအဆင်ပြေသွားနိုင်တယ်ဒီလိုသဘောတရားတွေမှာပါတာမျိုးပေါ့အဲ့ဒါဆိုအင်္ဂါနဲ့ကြာတာဘေးကိုပဲကျွန်တော်တစ်ချက်တတိထားလိုက်မယ်ဟုတ်ကဲ့ပါဆရာအဲကြာတာဘေးနဲ့အင်္ဂါကဒီ၃လပိုင်းမှာကန်ညံ့နေဆိုတော့လေအရန်ကြီးညံ့နေတာမျိုးလားမသိဘူးရှင်အင်ဖို့ကျွန်တော်အဲ့လိုမျိုးတော့တတ်မှတ်ရလိမ့်မယ်ညံ့နေတယ်ဆိုတာကပေါ့ဟိုနားလည်အောင်ပြောရမယ်ဆိုဗျာဟိုကန်ညံ့နေဆိုတဲ့သဘောတရားကျွန်တော်ကန်ကောင်းတဲ့နေမှာမပါတာပေါ့အဲ့လိုမျိုးပါတော့နားလည်အောင်ပြောမယ်ဆိုကန်ကောင်းတယ်လို့ကျွန်တော်တတ်မှတ်ရတော့တဲ့အတိုင်းအတာမျိုးမရှိနေဘူးသူကအဖက်ဖက်ကညံ့နေမှာဖြစ်တဲ့အတွက်ကြောင့်ဒီအင်္ဂါသသမိကြာသာရိသသမိတွေဒီစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်လို့ရောဒီတို့ရဲ့လူမှုပေါင်းတဲ့ဆက်ဆံရေးပိုင်းတွေဒီမေတ္တာရေးပိုင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်အဲ့လိုတို့အနေနဲ့အဲ့လိုတိတိတတ်တာထင်ထင်ရှားရှားအစစ်မပြေသွားတဲ့ကိစ္စတခုခုကြံ့ညတ်သွားတဲ့ကိစ္စအဲ့လိုမျိုးကိစ္စမျိုးခြုံရတတ်တယ်ဥပမာရှင်းနဲ့ပတ်သက်လို့လည်းဥပမာချစ်သူရည်သားတွေအစစ်မပြေတာမျိုးများတာမျိုးတို့ဥပမာအင်္ဂါသသမိနဲ့တွဲနေရဲ့ချစ်သူရည်သားတွေဆိုရင်ဒါပြဿနာများတာတို့ဒီကြာတာရိသသမိနဲ့တွဲနေတဲ့သူတွေဆိုတာအစစ်မပြေတာမျိုးများတာတို့အဲ့လိုသဘောတရားဖြစ်တဲ့ပုံစံမျိုးမှသွားတာဗျာအဲဆိုတော့များသောအားဖြင့်ကတော့ဒီအင်္ဂါနဲ့ကြာတာရေနဲ့ကတော့ကျွန်တော်ညံ့တယ်လို့ပြောရလိမ့်မယ်အကုန်လုံးကိုခြုံပြောရမှာဖြစ်တဲ့အတွက်ကြောင့်ဟိုပြောရမလဲအញ្ញိုင်းညံ့နေပါတယ်လို့တော့ကျွန်တော်အနေနဲ့တော့တိတ်တော်မပြောရင်ဘောနော်ဆိုတော့ဟိုအတိုင်းတာတစ်ခုအနေနဲ့ကတော့ညံ့တဲ့ဘက်မှာရှိတယ်အဓိကတော့ကောင်းတဲ့ဘက်မှာမပါနေတာဘောနော်အဲ့လိုပုံစံမျိုးပေါ့အဲဆိုတော့အဲ့ဒီနေနဲ့လေးတွေကတော့ဒါ၃လပိုင်းတော့ကတော့အထူးသတိထားပေါ့ဗျာကိစ္စကြီးကြီးမားမားကြီးလုပ်မယ်ဆိုသတိထားပေါ့ဥမာဆိုင်ရုပ်ဆိုင်ပိုင်းလေးတို့ပြီးတော့ရှင်ဒီမြောက်ပါဥမာရောင်းဝယ်ပိုင်းနေတို့အဲ့လိုအချီချီမမိုင်းနေလုံးမယ်ဆိုတော့တခြားတော့သတိထားပါပေါ့နော်ဟုတ်ကဲ့ဆရာဒီ၃လပိုင်းနဲ့ပတ်သက်ပြီးတော့အကုန်လုံးသတိထားဆရာလေးတွေရောဘာလေးများဖြစ်လဲဟုတ်ကဲ့ဗျာဟုတ်၃လပိုင်းဆိုတဲ့ကာလတော့သတိထားရမယ့်ကိစ္စတစ်ခုဆိုလို့ရှင်တော့များသောအားဖြင့်ကကျွန်တော်တို့ဒီအင်္ဂါနံနဲ့ပတ်သက်တာပဲအင်္ဂါနံနဲ့ပတ်သက်တာဆိုသူကစက်ပစ္စည်းနဲ့ပတ်သက်တာ ਈ ပါမယ်ဒီစားအစင်ကအင်္ဂါဆိုတော့ဒီစားသောက်ကုန်လုပ်ငန်းတွေစက်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းတွေပြီးလို့ရှင်ဒီလူသုံးကုန်ပစ္စည်းနဲ့ပတ်သက်တဲ့လုပ်ငန်းတွေဒီစံစီစေးစားစားသောက်စက်ပစ္စည်းစေးဝါးစသဖြင့်ဓာရီဖြစ်တဲ့အတွက်ကြောင့်စေးဆိုင်နေဓာရီကတော့ဒါသတိထားမယ့်နေသားတစ်ခုအနေနဲ့ရောက်ရှိတော့မှာမျိုးပေါ့ဒီလိုကြောင့်မလို့သူကကိုယ်ပိုင်လုပ်ငန်းလုပ်ကန်တဲ့သူတွေဒီဘာသာစကားနဲ့ပတ်သက်တဲ့ဥမာဘာသာစကားသင်တန်းနေဖွင့်ထားတဲ့သူတွေတို့ပြီးရင်စားသောက်ကုန်လုပ်တဲ့သူတွေဈေးရောက်တဲ့သူတွေအဲဆိုစားသောက်ကုန်ပစ္စည်းတွေရောက်တဲ့သူတွေစသဖြင့်ဓာရီကတော့ထူးသတိထားလိုက်မယ်ဆိုတော့အဲ့ဟာတွေပဲတစ်ချက်သတိထားမယ်ကျန်တဲ့ယာရီအလုံးအပြည့်ကောင်းတယ်ဆိုတော့ဥပမာအထည်ဝယ်စားရောက်တဲ့သူတို့အလားပါနဲ့ပတ်သက်တဲ့ပစ္စည်းရောက်တဲ့သူတို့အဲ့အရာတွေမှာဆိုရင်တော့ပြန်ပြီးတော့ကောင်းတဲ့ဘက်ကိုရောက်တယ်အဲဆိုတော့ဒီအလုတ်ကင်ပန်းကိုဆက်သက်ကြည့်မယ်ဆိုရင်စားသောက်ကုန်လုပ်ငန်းလူသုံးကုန်လုပ်ငန်းဥပမာဟိုအထည်ဒီဆက်လက်ပြန်အဲ့လိုမျိုးပြဟိုလူသုံးကုန်ပစ္စည်းရောက်တဲ့ဆိုင်မျိုးတွေအဲ့လိုတွေမှာတစ်ချက်သတိထားဖို့လိုအပ်နေမှာမျိုးရှိနေမယ်ပြီးရင်လျှက်စစ်ပစ္စည်းဆိုင်တွေပေါ့ဥမာဖုံးတိုင်းတွေပါတယ်ဆိုရယ်လျှက်စစ်ပစ္စည်းတိုင်းတွေအဲ့အရာတွေကတစ်ချက်တော့သတိထားမယ်ထင်မှာပါတယ်ဟိုနေ့နဲ့နေ့ရဆိုရင်ကအင်္ဂါနဲ့မကောင်းတာဆိုတော့သူကစိတ်အဆင်မပြေရမျိုးကြောက်ရတတ်တယ်အဲ့ဆိုတော့၃လပိုင်းတွေမှာကကျွန်တော်တို့ဒီစိတ်ထိခိုက်စရာကိစ္စတွေဖြစ်လာတတ်တယ်ပေါ့နော်အဲ့လိုပဲဥမာကိုယ့်ရဲ့အခြေအမှကိုယ့်ရဲ့ကောင်းမလေးကတခုပြောလို့ကိုကစိတ်ထိခိုက်သွားတာမျိုးပဲဖြစ်ဖြစ်အဲ့လိုတခုခုဗျာဒီမေတ္တာရေးပိုင်းနဲ့ပတ်သက်လို့အဲ့လိုတို့အဲ့လိုမျိုးကိုယ့်အတွက်အဲ့လိုစိတ်အဆင်မပြေတဲ့ကိစ္စတခုအဲ့လိုစိတ်ထိခိုက်တဲ့ကိစ္စတခုကြုံရတတ်တယ်အဲ့လိုကိုချစ်တဲ့သူကိုတန်ရုံနဲ့ရှိတဲ့သူကအဲ့လိုကိုဖြစ်စေခြင်းနဲ့ပုံစံတိုင်းမဖြစ်လို့မလို့ကိုကစိတ်ပင်ပန်းရတဲ့အခိုက်အတန့်လေးတို့အဲ့လိုလေးဖြစ်တတ်တယ်ဗျာအဲ့ဒါလေးတစ်ချက်သတိထားစရာရှိလိမ့်မယ်အရင်ဆိုးွားနေတဲ့ကာလာတော့မဟုတ်ဘူးပြအဲ့ကျွန်တော်ရှေ့ပြောရတဲ့တစ်ချက်လေးတွေသတိထားမယ်ဆိုရတယ်ပြီးအင်္ဂါနံပြီးအင်္ဂါနံဆိုတော့သူကစိတ်အဆင်မပြေတာပေါ့အဲ့လိုစိတ်အဆင်မပြေဘူးဖြစ်တဲ့အတွက်ကြောင့်သူကဘာမှအဆင်မပြေသူမျိုးဖြစ်တတ်တယ်အဲ့ဆိုသူကအေးအေးဆေးဆေးမနေရအောင်အငြိမ်မနေရအောင်လို့သဘောတရားပေါ့ဆိုတော့၃လပိုင်းတည်းမှာခီးပိုင်သွားတတ်တယ်လှုပ်ရှားသွားလာဟိုပြေးတီးပြေးစသဖြင့်အဲ့လိုမျိုးတွေခဏခဏဖြစ်တတ်တယ်ပေါ့အဲ့ဒါတွေသတိထားဖို့လိုနေမှာပါဟုတ်ကဲ့ဆရာအခုလိုမျိုးတီးလို့တမညာလေးကိုပြည့်ပြည့်စုံစုံဖြေချပေးသွားတဲ့အတွက်ဆရာကိုကျေးဇူးများကြီးတင်ပါတယ်ရှင့်ဟုတ်ကဲ့ပါဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ဟုတ်အားလုံးလည်းကျေးဇူးပါဗျာအခုရဲ့ meeting ကချန်နယ်ကနေကျွန်တော်တို့ meeting ကချန်နယ်ကနေကျွန်တော်တို့ရဲ့ meeting ကချန်နယ်ဟာဆိုရင်ဒီဟောတဲ့များကိုပူဇော်ပြီးပြဆက်ပေးတဲ့ချန်နယ်ဖြစ်ပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ရဲ့ channel ကိုအောင်ဒီမြောက်ဟောတာများအမြဲတမ်းစနေအတွက်လည်းမိသားစုအပေါင်းအသင်းကိုတော်ဝင်ထဲမြင်အောင်ဆက်လုပ်ဖို့ဒီလိုခင်ဗျာကျေးဇူးများကြီးတင်ပါတယ်
ကျေးဇူးတင်ပါတယ်ခင်ဗျာအခုတင်ဆက်ပေးတာကတော့ဆရာတဲတော်နေထူရဲ့ခொနည်းသားသမီးများရဲ့တပတ်စာ sorry အခုတင်ဆက်ပေးခဲ့တာကတော့ဆရာတဲတော်နေထူရဲ့မတ်လ3လပိုင်းတွင်မှာခொနည်းသားသမီးများတွေ့ကြုံရမယ်ကံကြမ္မာဟောဆိုင်မယ်ဖြစ်ပါတယ်ခင်ဗျာ3လပိုင်းတွင်မှာကံထုကံကောင်းမြင်တဲ့နာမည်ဆိုတဲ့ဟောဆိုင်ကြီးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ